ကုလသမဂ္ဂကလေးများရန်ပုံငွေအဖွဲ့ UNICEF နဲ့ကျေးလက်ဖွံ့ဖြိုးရေးဦးစီးဌာနတို့ပူးပေါင်းပြီးရေရှားပါးရဒေသတွေမှာရေပေးဝေရေးလုပ်ငန်းတွေလှုပ်ဆောင်နေပါတယ်။ကိုမြင့်နိုင်ကသတင်းပေးပို့ထားပါတယ်ရှင်။ဒီနေ့ညရာဒီမှာမြန်မာနိုင်ငံနဲ့ရေရှားပါးမှုတွေဖြစ်ပေါ်နေပါတယ်။ခုလိုရေရှားပါးမှုတွေကြောင့် UNICEF နဲ့ကျေးလက်ဖွံ့ဖြိုးရေးဦးစီးဌာနတို့ပူးပေါင်းပြီးကျေးရွာတွေရေရှားပါးမှုကိုလိုက်လံကူညီမှုတွေလည်းရှိနေပါတယ်။ပခုတ်ကူခရိုင်အတွင်းမှာ UNICEF နဲ့ကျေးလက်ဖွံ့ဖြိုးရေးဌာနတို့ပူးပေါင်းဆောင်ရွက်မှုတွေပါဝင်ကျေးရွာပေါင်း200ကျော်ကိုရေရရှိအောင်ဆောင်ရွက်နိုင်ခဲ့ပြီလို့သိရပါတယ်။ဟုတ်ကဲ့ပခုတ်ကူခရိုင်အတွင်းမှာဆိုတော့ကျမတို့ UNICEF ရဲ့ကိုဒီကိုရရဲ့ NGO အရင်ဂျူနီနဲ့ပူးပေါင်းပြီးတော့ကျေးရွာပေါင်း186ကျော်ရှိပါတယ်ရှင့်။အင်းတို့ရေတိုင်းနဲ့ဆောင်ရွက်နေတာပေါ့နော်။ UNICEF ရဲ့အကူအညီအနေနဲ့မြန်မာနိုင်ငံမှာကျေးရွာ100ကျော်ကိုရေရဖို့ကူညီခဲ့ပြီးပြီလို့သိရပါတယ်။ရေမီတာရေစတီစနစ်အစ်စ်နဲ့အခုလုံနေတာ115ပါပြီးတော့ကျွန်တော်တို့လုံနေတာကအဲ့ဒီ115အထက်မှာရေလောင်းအင်တာလည်းရှိပြီဆိုတော့ဒီ model ကိုဒီစနစ်ကိုကျွန်တော်တို့အခုအစိုးရနဲ့ဆရာမရေပြီးတော့ပညာရေကျေးလက်ဦးစီနဲ့ပူပေါင်းပြီးတော့တခြားနေရာမှာလည်းလုံနိုင်တဲ့ခြင်းပါလေအဲ့ဒါအစီအစဉ်လည်းလုပ်နေပါတယ်ရေရှားပါတဲ့ကျေးရွာတွေအနေနဲ့အခုလိုကူညီတွေရယူခြင်းနဲ့ဆိုရင်ကျေးရွာအုပ်ချုပ်ရေးမှူးထောက်ခံချက်နဲ့သက်ဆိုင်ရာမြို့နယ်ရဲ့ကျေးလက်ဒေသဖွံ့ဖြိုးရေးဦးစီးဌာနမှာအကူအညီတောင်းလျှောက်ထားနိုင်တယ်လို့သိရပါတယ်ကျွန်တော်မြင့်နိုင်သတင်းပေးပို့ထားတာပါ